ဒီနေ့ကတော့အရသာရှိတဲ့သီးဆောင်ကြောကြောကိတ်တွေကိုကျမနဲ့တူတူလိုက်လုပ်ကြည့်ရအောင်နော်အသုံးပြုမဲ့သစ်သီးလေးတွေအားလုံးကိုရေးစင်အောင်လို့အရင်ဆုံးဆေးကြောထားပေးလိုက်ပါမယ်ပြီးရင်တော့တင့်လျော်တဲ့အနေထားလောက်လေးတွေပေါ့နော်လှီထားပေးလိုက်ပါမယ်ကြောက်ကြောကိတ်လေးထဲမှာထည့်ဖို့အတွက်သစ်သီးလေးတွေအားလုံးအစင်သင့်ဖြစ်ပြီဆိုတော့ကျမတို့တွေစပြီးတော့ကြောက်ကြောကြိုဖို့အတွက်ပြင်ဆင်ပါမယ်အိုးထဲကိုရေ1 လီတာထည့်ပေးလိုက်ပါမယ်ပြီးရင်တော့ကြောက်ကြောမုန်လေးရဲ့အရသာအတွက်ပေါ့နော်စားနဲ့တကြားရည်ကိုထည့်ပြီးတော့ကြိုးထားပေးလိုက်ပါမယ်ကြောက်ကြောလေးတွေပွက်ပြီးတော့ခဲလောက်တဲ့အနေထားလောက်လေးရောက်ပြီဆိုရင်တော့ကျမတို့မူခွက်လေးထဲကိုတလွှာအရင်လောက်ထည့်ပေးလိုက်ပါမယ်အရှိမပေါ့နော်ပြင်ဆင်ထားတဲ့ကျမတို့သစ်သီးမျိုးစုံကိုလည်းအနည်းငယ်စီထည့်ပေးလိုက်ပါမယ်ကြောက်ကြောလေးတွေကိုကျမတို့ကပေါ့နော်အသီးလေးတွေထည့်လိုက်တလွှာလောင်းလိုက်အဲ့တလွှာလေးခဲသွားပြီဆိုတော့မှနောက်ထပ်တလွှာလေးလောင်းအသီးလေးတွေထည့်ပေါ့နော်အလိုမျိုးလေးတစ်ထပ်ချင်းစီလုပ်ပြီးတာကပို့ပြီးတော့အဆင်ပြေပါတယ်အဲ့လိုမဟုတ်ပဲတခါတည်းလောင်းထည့်လိုက်မယ်ဆိုရင်အသီးလေးတွေကပေါ့နော်အပေါ်မှာပေါ်နေပြီးတော့ကြောက်ကြောနဲ့အသီးလေးတွေနဲ့တသက်စီဖြစ်သွားတတ်လို့ပါသစ်သီးလေးတွေအကုန်လုံးပေါ့နော်ထည့်ပေးပြီးသွားပြီဆိုရင်တော့ကျမတို့တေချာလေးခဲဝအောင်1 နာရီဝန်းကျင်လောက်အခဲခံထားလိုက်ပါမယ်ကဲအခုဆိုရင်တော့ကျမတို့အရသာရှိပြီးတော့လုပ်ရတာအရန်လွယ်ကူတယ်ပေါ့နော်တီးဆုံကြောက်ကြောကိတ်လေးတစ်ခုရပါပြီရှင်ဘေဘီလေးတို့အတွက်တန်ရှင်းကျန်းမာအာဟာရပြည့်စုံမဲ့အိမ်လုံအစာစားနည်းလေးများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့ Supermam Channel လေးကို Subscribe လုပ်ပြီး Notification လေးကိုနှိပ်သွားပေးကြပါအောင်ရှင်။